အသက်16နှစ်အရွယ်ထိုင်မင်းကလေးတူတငယ်ချင်းဖြစ်သူရဲမွေးနေမှာတငယ်ချင်းနေနဲ့အလဲအတူသွားခဲ့ကြပြီးဘီယာအတူတောက်ခဲ့ကြပါတယ်။အိုင်နောက်ပိုင်းဘီယာမူသွားတော့မင်းကလေးဟာအိမ်ပြန်ဖို့အတွက် application ကနေတဆင်ဆိုင်ကေကေဒီငှားခဲ့ပြီးအိမ်ပြန်သွားခဲ့ပါတယ်။ဒီလိုနဲ့သူမနေတဲ့ကွန်ဒိုကိုရောက်တော့မင်းကလေးကအယံမူနေတာကြောင့်ကေဒီသမားဟာမင်းကလေးကိုတွေ့ပြီးသူမနေတဲ့အခန်းကိုလိုက်ပို့ပေးခဲ့ပါတယ်။အခန်းကိုရောက်တော့မင်းကလေးအံ့တဲ့အခါမှာလည်းကေဒီသမားဟာဝိုင်းပြီးတွေ့ပေးခဲ့ပြီးအိုင်နောက်ပိုင်းမှာတော့မင်းကလေးကိုကေဒီကမရှင်းရသေးဘူးဆိုကမင်းကလေးကိုပြူကျင်ခဲ့ပါတယ်ဖြစ်စဉ်မှာတော့ရှစ်လပိုင်း23ရက်နေ့ကထိုင်းတည်နေမှာဖော်ပြလာတယ်ထိုင်းနိုင်ငံဖထယာမြို့မှာနေထိုင်တဲ့အသက်18နှစ်အရွယ်နောင်ပြီးဆိုတဲ့မင်းကလေးတအူဟာဖထယာမြို့မှာရှိတဲ့ရဲစခန်းတစ်ခုကိုသွားပြီးသူမကိုကေဒီသမားတအူမှာပြူကျင်သွားကြောင်းအမှုဖွင့်ခဲ့ပါတယ်နောက်ပြီးတရက်ခံဖြစ်သူကိုထိထိရောက်အေးအေးယူပေးဖို့နဲ့ဒီလိုမှမဟုတ်ရင်သူမလိုတခြားမင်းကလေးတွေလည်းအဒီကဲ့ဒီသမားရဲ့လက်ချက်နဲ့စော်ကားခံရနိုင်တယ်လို့အသက်18နှစ်အရွယ်နောင်ပြီးဆိုတဲ့မင်းကလေးမှပြောပါတယ်နောက်ပြီးသူမရဲ့ဖြစ်စဉ်နေနဲ့ပတ်သက်ပြီးနောင်ပြီးဆိုတဲ့မင်းကလေးပြောပြတာကအခင်ဖြစ်တဲ့နေကသူမတငယ်ချင်းတယောက်ရဲ့မွေးနေ့ပွဲကိုသွားခဲ့ပြီးတငယ်ချင်းနေနဲ့အတူရှောက်လဲခဲ့ကြတယ်အိုင်နောက်ပိုင်းသူမတို့အတူဘီယာတောက်ခဲ့ကြပြီးသူမမူသွားတော့အိမ်ပြန်ဖို့အတွက် application ကနေတဆင်ဆိုင်ကေကေဒီငှားခဲ့ပြီးကေဒီသမားရောက်လာတော့သူမနေထိုင်တဲ့ကွန်ဒိုကိုပြန်လာခဲ့တယ်တိုင်အောင်ကိုရောက်တော့ကေဒီသမားဟာသူမအယံမူနေလို့သူမကိုတွဲပြီးအခန်းဝါထိလိုက်ပို့ပေးတယ်။အခန်းကိုရောက်ပြီးနောက်ပိုင်းမှာလည်းကေဒီသမားဟာမပြန်သေးပဲသူမအော့အန့်နေတာကိုအာမနာနဲ့ကူညီပေးမယ်ဆိုပြီးသူမအန့်နေနေရကိုလိုက်ပို့ပေးတယ်။အိုင်နောက်ပိုင်းမှာတော့သူမကိုကေဒီကမရှင်းရသေးဘူးလို့ပြောတော့သူမလည်းဘဲအိတ်ထဲကပစံကိုနှိုက်ပြီးပေးလိုက်တယ်။သူမဘလောက်ပေးလိုက်မှန်းသူမလည်းမသိဘူး။ပစံရပြီးနောက်ပိုင်းမှာကေဒီသမားဟာမပြန်သေးပဲသူမကိုပြူကျင်ခဲ့တယ်။အဲအချိန်မှာသူမယုံကန့်ခဲ့ပေမဲ့မင်းကလေးကလည်းဖြစ်အရက်ကလည်းမူနေတော့ဘလို့မှမယုံနိုင်ခဲ့ဘူး။အိုင်နောက်ပိုင်းသူမအမှုပြေသွားတော့သူမကဲဒီငှားခဲ့တဲ့ application ကနေတရားခံရဲ့အချက်လက်တွေကိုယူပြီးအခုလို့ရဲစခန်းကိုလာပြီးအမှုဖွင့်တာဖြစ်တယ်လို့မင်းကလေးကပြောပြပါဗါး။အိုင်နောက်ပိုင်းမှာတော့ထိုင်းရဲ့တပ်ဖွဲ့ကပြင်းမှုကျူးလွန်ခဲ့တဲ့တရားခံကိုစုံစမ်းမှုလုပ်တော့တရားခံဖြစ်သူဟာနိုင်ကော်ဆိုသူဖြစ်ပြီးမိမနဲ့တမီးလေးတယောက်လည်းရှိတယ်။အမှုနဲ့ပတ်သက်ပြီးတရားခံကိုလာရောက်ဖြည့်ရှင်ဖို့အကြောင်းကြားတော့တရားခံဖြစ်သူဟာလာရောက်ဖြည့်ရှင်မှုမရှိဘဲထွက်ပြေးသွားပြီးအိုင်နောက်ပိုင်းမှာတော့ကျူးလွန်ခံခဲ့ရတဲ့မင်းကလေးရဲ့အကိုဖြစ်သူနဲ့တငယ်ချင်းတွေဟာတရားခံရဲ့အကြောင်းလေးကိုစုံစမ်းပြီးဖထရမျိုးမှရှိတဲ့ဆိုင်ကေကေဒီရိတ်တခုမှတရားခံဖြစ်သူဟာပုံမှန်အတိုင်းဆိုင်ကေကေဒီဆွဲနေတဲ့အချိန်မှာဖမ်းဆီးနိုင်ခဲ့ပါတယ်။အိုင်နောက်ပိုင်းမှာတော့မင်းကလေးရဲ့အကိုဖြစ်သူနဲ့တငယ်ချင်းတွေဟာတရားခံကိုကိုထီလက်ရောက်ကျူးလွန်တာမျိုးမရှိဘဲတတ်ဆိုင်ရာလက်ထဲအပ်ခဲ့ပါတယ်။အဖမ်းခံခဲ့ရပြီးနောက်ပိုင်းမှာတော့တရားခံဖြစ်သူနိုင်ကော်ဆိုသူဟာအမှုနဲ့ပတ်သက်ပြီးဝန်ခံခဲ့ပါတယ်။လက်ရှိမှာတော့တရားခံဖြစ်သူနိုင်ကော်ဆိုသူကိုထိုင်းရဲတပ်ဖွဲ့ကမဒိမှုနဲ့ဖမ်းဆီးထားခဲ့ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပြီးသွားတာကတော့အသက်18နှစ်အရွယ်ထိုင်းမင်းကလေးကိုကေဒီသမားမှဘီယာမူနေတာကိုအခွင့်အောင်ယူပြီးပြူကျင်းခဲ့တဲ့ဆိုတဲ့ထိုင်းတဲ့တင်ကိုပြန်လည်ပြောပြပြီးသွားတာဖြစ်ပြီးထိုင်းနိုင်ငံမှာအလုအလုကိုက်နေထိုင်တဲ့မြန်မာမိန်းကလေးတွေလည်းလန်ကီးသွားလာတဲ့အခါမှာအခုလိုအကျင့်မကောင်းတဲ့လူတွေနဲ့မကြုံရအောင်လို့သတိထားသွားလာကြဖို့ကျွန်တော်အနေနဲ့ဒီနေရာကနေတိုက်တွန်းလိုက်ပါတယ်။